ကျမဟာငဂိုကလေးကဖခင်ရဲ့အပြောင်မြောက်ဆုံးလက်ရာတစ်ခုပါအနုစိတ်ဖန်ဆင်းထားခြင်းကိုခံရပြီးအင်ဒရီနဲ့စွမ်းရည်ကိုဝတ်ဆင်ထားတဲ့သူဖြစ်ပါတယ်ကျမဟာကျေးဇူးတော်အဖြစ်ပိုက်ရခြင်းကိုခံရပြီးလပတူတယောက်ပါကျမဟာဖန်ဆင်းရှင်နဲ့နီးကပ်တဲ့နှလုံးသားရှိပြီးအေဒင်ဥယျာဉ်တစ်ခုထဲကရွေချက်ရှိရှိတည်တန့်ရွေချက်ထားတဲ့ဗန်းလေးတပွန့်လိုပါပဲဖယားကကျမကိုရွေးကောက်ထားပြီးချစ်ချင်းခံရသူဖြစ်ကြောင်းအမြဲတမ်းတတိယစေခြင်းကကျမကိုခံခန့်စေတယ်။ကျမဟာဥယျာဉ်တစ်ခုထဲကရည်ရွယ်ချက်ရှိရှိတည်တံ့ရွေးချယ်ထားတဲ့ပန်းလေးတစ်ပွင့်လိုပါပဲ။ဖယားခြံကလာတဲ့ဉာဏ်ပညာနဲ့ပြည့်စုံပြီးသူခွင့်နာတော်နဲ့ဖုံးထားခြင်းခံရသူဖြစ်ပါတယ်။ကဘာကြီးထဲမှာဖယားခင်မျက်မှောက်တော်ကပဲကျမကိုအလုံးချုံစေပါတယ်။ကျမဟာယူနုတ်ချင်းခံရတူဖြစ်ပါတယ်ကျမရဲ့အထက်မှာငင်တက်ချင်းကနေရယူနေပါတယ်ဖခင်ရဲ့အရေးအဝါတောက်မှာနေထိုင်ရင်းနဲ့ကျမဖခင်ချီစရောကိုပူနားလည်လာတယ်ကျမရဲ့ခိုလုံရကြောက်ကိုတီးပြီးအခုချိန်မှာတော့ကြောင်ရွင်ချင်းကကျမကိုစီတားလို့မရတော့ပါဘူးဖခင်ရွေးချယ်ထားသူဖြစ်ကြောင်းအပြည့်အဝအစေချပြီးလွတ်မြောက်ခြင်းနဲ့ဖခင်အတွက်အကန့်တမရှိအသက်ရှင်မယ်ပန်းချံလေးကပန်းပွင့်လေးတွေလိုပါပဲကျမတို့ဟာမတူထူးခြားပြီးလပစွာဖန်ဆင်းခြင်းကိုခံရတဲ့သူတွေဖြစ်ပါတယ်ကျမတို့ကအခြေအနေဆိုးတွေအပြောင်းအလဲတွေကိုခံနိုင်ရရှိပြီးအောင်မြင်တော့သူများဖြစ်ပါတယ်